မင်္ဂလာမနက်ခင်းပါခင်ဗျာမြပြည်တော်မူလဘသားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇွန်လ18ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မူလဘသားသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆုံးအပူချိန်များမှာမြပြည်တော်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ25ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်87ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျုံလူမှဖမ်းရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်အထက်ထက်မှတိမ်တူထက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနည်းငယ်မှတိမ်အထက်အထင်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလုံးလုံးမှာတိမ်အထက်ထက်မှတိမ်တူထက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်မှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေးအားနည်းနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းအသင့်အတင့်ရှိပါမယ်။လိုင်းအမြင့်မှာမြမကာရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပေမှ၈ပေကန်ရှိနေပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကျကျဲမလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆိုက်ဆိုင်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်နဲ့ရှမ်းပြည်နယ်တို့မှာနေရာအနှံပြားမိုးတချုံရပြီကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတချုံနဲ့ချိန်ထစ်ချုံရပါမယ်အမြင့်ဆုံးပုံချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနေပါလေ။ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပုံချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်ရှိနေပါလေ။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပုံချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်ရှိနေပါလေ။နောက်နေ့အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးဆက်လက်ပုံနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေခင်ဗျာ။